11ရုပ်တန်ကိုကြည့်ရှုအားပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်11ရုပ်တန်အနေနဲ့ပတ်စဉ်တင်ဆက်ပေးနေတဲ့ Public Voice Season အားဆိုရင်တော့တော်တော်ဖြစ်ပေါ်နေတဲ့အကြောင်းအရာတွေပေါ်မူတည်ပြီးတော့ပြည်သူတွေရဲ့မျှော်လင့်ချက်တွေနဲ့ဝေဖန်ကြံပြုချက်တွေကိုမေးမြန်းတင်ဆက်ပေးနေတဲ့ Season 9တစ်ခုပဲဖြစ်ပါတယ်ရှင်အခုတစ်ပတ်တင်ဆက်ပေးမယ့် Public Voice Season မှာဆိုရင်တော့အဝေးတင်ဝိစာចောင်းသူចောင်းသားတွေအနေနဲ့အနည်းငယ်10ရက်တက်ရောက်ရမယ့်အစား9ရက်2ချိန်ခွဲတက်ရမယ့်ပေါ်ចောင်းသူចောင်းသားတွေရဲ့အခက်ခဲနဲ့အဆင်မပြေမှုတွေကြောင့်ပညာရေးဝန်ကြီးဌာနကနေပြီးတော့ပြောင်းလဲပြင်ဆင်သွားမယ့်ပေါ်ចောင်းသူចောင်းသားတွေရဲ့အမြင်ကိုမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်2019-2020ပညာသင်နှင့်အဝေးတင်ဝိစာကျောင်းသားကျောင်းသူတွေအတွက်ပုံမှန်အနီးကပ်10ရက်တက်ရောက်ရမယ့်အစားခုနှစ်ကစတင်ကမေလမှာ9ရက်နိုဝင်ဘာလမှာ9ရက်တနှစ်ကို2ခါခွဲပြီးတက်ဖို့အတွက်ထုတ်ပြန်လိုက်တာဖြစ်ပါတယ်ဒီလိုပြောင်းလဲပြင်ဆင်မှုအပေါ်မှာအဝေးတင်ဝိစာကျောင်းသားကျောင်းသူတွေအနေနဲ့လုပ်ငန်းခွင်ဝင်ရောက်နေသူတွေကခွင့်ယူဖို့ခက်ခဲကြောင်းဒီလိုမျိုး2ခါခွဲတက်ရမယ့်အပေါ်မှာလမ်းစရိတ်အဆောင်ကစားသောက်စရိတ်စတာတွေအခက်ခဲများစွာဖြစ်ပေါ်နေကြောင်းကိုလည်းအဝေးတင်ကိုတက်ရောက်နေတဲ့ကျောင်းသူကျောင်းသားတွေကအခုလိုပဲပြောပါတယ်အခက်ခဲရတော့ဘယ်လိုမလဲအများကြီးပိုရှိလာပါတော့အရင်ကတည်းကဒီလိုမျိုးဖြစ်လာအရင်ကတည်းကဒီလိုမျိုးတစ်ချိန်မဲ့တက်လာဆိုတော့အခုကနှစ်ချိန်ခွဲတက်ရမယ်ဆိုတော့ဒီမှာကလည်းညီမတို့ကကြတော့ကျောင်းတခြားကျောင်းတက်ရတယ်လीနော်အလုပ်လုပ်တဲ့သူတွေတွတ်ဆိုလဲအဆင်ပြေမှာမဟုတ်ဘူးအခုညီမတို့အဲ့ဟိုတွတ်တက်ရမယ်ဆိုရင်ဒီက cost ကိုဖြတ်ပြီးတွတ်တက်ရပါတော့ cost ကို3လကျတာဆိုတော့ဒီမှာအဲ့ဒီနှစ်ချိန်တွတ်တက်ရမယ်အချိန်မှာကျတော့ဒီမှာ6လပြတ်ပြီးတော့တွတ်တက်ရမှာဆိုတော့အဆင်မပြေဘူးဖြစ်တာပေါ့ခက်ခဲတော့ရှိတယ်မှာအရင်က system နဲ့ဆိုရင်ပိုကောင်းတာပေါ့နော်ဘာလို့လဲဆိုတော့ငါရက်ပဲတက်ရမယ်ဆိုတော့အဝေးနေတဲ့လူအတွက်တော့နေစရိတ်စားစရိတ်လည်းကုန်တာပေါ့နော်အချိန်နဲ့ကုန်တယ်အလုပ်လုပ်တဲ့လူအတွက်လည်းမကောင်းဘူးပေါ့နော်မနော်အဲကြောင့်အရင် system မပိုကောင်းလို့ထင်တာဟုတ်ခက်ခဲများရှိပါတယ်ကျွန်တော်ဘာဖြစ်လို့လဲဆိုတော့အခုကျွန်တော်ဟာအင်္ဂလိပ်စာသင်တန်းဆောင်တက်နေတယ်ဆိုတော့အဲ့ဒီအင်္ဂလိပ်စာသင်တန်းဆောင်တက် course က3လ4လအဲ့လောက်ကြာတယ်ဆိုတော့အမြဲတည်းအဆက်မပြေဘူး။ငါပိုက်ဆံလည်းအမြဲကောင်းတယ်ခုဟိုကကလေးကိုပြန်ဆက်မယ်ဆိုရင်လည်းပိုက်ဆံရောဟိုကခက်ခဲရဟုတ်ရှိပါတယ်ဘာလို့တချို့ကြောင့်အလုံးလုံးနေသူတွေလည်းရှိရလေ။ဒီတစ်ချိန်ပဲတက်ရဒီဟိုကဆက်ရပဲတက်ရဟာတော့တချို့လောက်ကအခွင့်အမရတာဘာလို့လဲရှိရပေါ့နော်။အခုအဲ့လိုမျိုးနှစ်ချိန်ခွဲလိုက်တဲ့ခါကျတော့တချို့အလုံးလုံးနေသူတွေကြောင့်လည်းဒုက္ခရောက်သွားတဲ့သူတွေအဲ့လိုမျိုးအများကြီးပဲ။ဆိုတော့အခက်ခဲရှိပါတယ်ပြီးတော့တခြားကကြာလဲအဝေးတွေမြေတခြားကျောင်းတွေတက်တဲ့သူလည်းရှိရလေအရင်တိုင်းပဲပြင်ပေးစေခြင်းနဲ့နှစ်ချိန်ခွဲထက်တာကြာတော့လုံးဝအဆက်မပြေပါဘူးဟုတ်ဒီ9ရက်2ရက်ဒီလိုခွဲလိုက်တာဒီတချို့အလုံးလုံးတဲ့လူတွေကတော့ဒါအဆင်မပြေမှုတွေတော့ဖြော့ွားတယ်ခင်ဗျဒီကျွန်တော်တို့ Facebook ပုံမှာတော့ဒါတွေ့ရတယ်ပေါ့နော်ဒီအဲ့လိုမျိုးအစားဒီအနီးကပ်10ရက်ကိုပဲပြန်ပြီးတော့လုပ်ပေးရင်တော့ပို့ပြီးတော့ကောင်းမယ်လို့ထင်ပါတယ်ခင်ဗျအနီးကပ်10ရက်ပြောင်းရတယ်ဆိုတာတော့ကျွန်တော်အနေနဲ့မဖြစ်သင့်ဘူးပေါ့အရင်တော့အလိုအရင်တော့အလိုမျိုးစနစ်ကတော့အနီးကပ်ဆယ်ကတော့ကျွန်တော်အဲ့လိုအဲ့ဒီစနစ်လေးကိုကျွန်တော်သဘောကျတယ်ဗျအခုအဲ့လိုမျိုးပြောင်းလိုက်တယ်ဆိုတော့ကျွန်တော်တိတ်သဘောမကျအောင်အရင်အဲ့ဒီအနီးကပ်ဆယ်စနစ်လေးကိုပဲပြန်ဖြစ်ချင်နေတယ်2019-2020ပညာသင်နှစ်အတွက်မူဝါဒအသစ်အနေနဲ့ဒသနိကဗေဒစိတ်ပညာအရှိတိုင်းပညာနဲ့ဥပရေပညာမေဂျာတွေကို2019ခုနှစ်မေလ23ရက်နေ့ကနေ18ရက်နေ့အထိမြန်မာစာနဲ့ပထဝီအထူးပြုမေဂျာသမားတွေကို2019ခုနှစ်မေလ20ရက်နေ့ကနေ24ရက်နေ့အထိကို၎င်းအင်္ဂလိပ်စာနဲ့သမိုင်းအထူးပြုမေဂျာတွေကို2019ခုနှစ်မေလ28ရက်နေ့ကနေ31ရက်နေ့အထိပထမအကြိမ်5ရက်အဖြစ်တက်ရောက်ဖို့အတွက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်အဲ့ဒီထုတ်ပြန်ချက်မှာကျောင်းသားကျောင်းသူအများစုအတွက်တစ်နှစ်ကို2ချိန်ခွဲတက်ဖို့အဆင်မပြေမှုတွေရှိနေတာကြောင့်ပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးဝင်းမော်ကပြန်လည်ပြုပြင်ပေးမှဖြစ်ကြောင်းကိုဇန်နဝါရီလ22ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားလွှတ်တော်အပြီးမှာပြောဆိုခဲ့တာဖြစ်ပါတယ်။အဝေးတင်ကျောင်းသားကျောင်းသူတွေအနေနဲ့လည်းအဆိုပါမူဝါဒအသစ်ကိုပြန်လည်ပြင်ဆင်ပေးဖို့အတွက်လည်းဆန္ဒရှိနေကြပါတယ်။အဲ့လိုပြန်ပြင်ပေးမယ်ဆိုရင်တော့ပိုကောင်းတာပေါ့နော်။အရင်ကတည်းကဒါမျိုးတက်လာဆိုတော့လေအခုလိုမျိုးရုပ်တရက်ကြီးနှစ်ချိန်တက်ရမယ်ဆိုတော့အစီအစဉ်လည်းမရှိဘူးနော်။အဲ့လိုတက်ပြရမယ်ဆိုရင်လည်းအခက်အခဲအများကြီးရှိတာပေါ့အရင် system ကိုကြိုက်တယ်မပြောင်းလဲပေါ့နော်အာဆယ်ရက်ပဲတက်ခိုင်းရပေါ့နှစ်ချိန်မခွဲပေါ့နော်မနော်အဲ့ပို့ကြိုက်ရပေါ့မှာအော်ဘာပြောချင်လဲဆိုတော့ပေါ့နော်ဟိုကိုရီးယားကျတော့ရန်ကုန်မှာနေပြီးတော့ဒီရန်ကုန်မှာတက်ရကျတော့ဘာမှတိတ်ခောက်အခက်အခဲမရှိဘူးလေဟိုသူတို့ကြီးကျတော့ဒီကိုတချို့ကျတော့ရန်ကုန်မှာမဖြေဘဲနဲ့သူ့မျိုးသူပြန်ပြီးတော့ဖြေရတဲ့သူတွေလည်းရှိရဲတချို့ကျတော့အလုပ်တစ်ဖက်နဲ့ကျတော့လုံးဝအဆင်ပြေဘူးပေါ့နော်သူတို့တက်ကျတော့လည်းတော်တော်ဟိုဖြစ်ဖို့ကောင်းတယ်ခက်ခဲမှုရရှိရလေဟုတ်အားကြောင့်မို့လို့အရင်တော့ကလိုပဲပေါ့နော်ဆယ်ရက်ပဲနီးကဆယ်ရက်ပဲတက်တာအဲ့ဒါတော့ပိုးစင်ပြီးမဲ့ထင်ပါတယ်ဟုတ်ဒီပထမနေ့အခုမှစတက်မှာဟိုဒီလိုပြောင်းသွားရဆိုတော့ကျွန်တော်လည်းနည်းနည်းဟိုဟာဖြစ်တာတော့ဒီ9လပိုင်းမှာနောက်တက်9ရက်တက်ပြီးတော့ဒီနောက်တစ်ခါမှ9ရက်ထပ်တက်ရမယ်ဆိုတော့နည်းနည်းတော့ကိစ္စလေးတွေတော့ရှိတာပေါ့ဟုတ်တော့အရင်လိုပဲဆယ်ရက်လေးဖြစ်ရင်တော့ပို့ပြီးတော့ကောင်းမယ်နေထင်ပါတယ်
အရင်လိုဆယ်ရက်လေးပဲပြန်လို့ပေးရတော့ပို့ပြီးတော့ကောင်းမယ်လို့ထင်ပါတယ်ခင်ဗျပြောင်းလဲမယ်ပြန်ပြီးပြောင်းလဲမယ်ဆိုရင်လည်းကျွန်တော်ဟိုဝမ်းသာတယ်ပေါ့ပြောရမယ်ဆိုအဲ့ဒီအနီးကဆယ်ရက်လေးပဲကျွန်တော်တက်ချင်တယ်အဲ့လိုမျိုးအဲ့ဒီစနစ်လေးပဲကျွန်တော်သဘောကျတယ်အချင်းခွဲတက်ရမယ်ဆိုတော့ကျွန်တော်ကအလုံးလုံးပဲသမားတွေကတော့အဆင်မပြေဘူးဗျပြောရမယ်ဆိုရင်အဲ့လိုမျိုးအလုံးက9ရက်ဆိုရင်9ရက်လုံးတွားလုံးပါရမှာအဲ့လိုနှစ်ချင်းခွဲတက်ရမယ်ဆိုတာကြီးရတော့အဲ့လိုကျွန်တော်တို့အလုံးလုံးရှောက်ထားတဲ့လူတွေကတော့အဆင်မပြေဘူးဗျအလုံးလုံးပဲသူတွေကတော့အဆင်မပြေဘူးပေါ့ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ဝိသင်ဝိဆာចောင်းသူចောင်းသားတွေရဲ့အနီးကចောင်းဆယ်ရဲ့တက်ရောက်ရမယ့်စား9ရက်နှစ်ချိန်ခွတ်တက်ရမယ့်ပေါ့ចောင်းသူចောင်းသားတွေရဲ့အခက်အခဲတွေကိုမေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ပတ် Public Voice Season မှာလည်းလက်တလောဖြစ်ပေါ်နေတဲ့ចောင်းရတွေပေါ်မူတည်ပြီးတော့ဒီသူတွေရဲ့အခက်အခဲတွေနဲ့စကားသံတွေကိုမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်11ရုပ်သံကိုတိရှိအားပေးနေတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်